အဲ့တော့ဇန်သေးဒီဇိုင်းနဲ့ကြော်ညာတစ်စိရဒီဖုန်းနံပါတ်ဒီပုံစံလေးအရင်ဆင်ပေးထားပါဆင်ပေးထားပြီးရဲ့နောက်မှာကျွန်တော်တို့အဲ့ဇန်သေးလေးရကိုမှတ်မယ်အဲ့ဒီလေးရတဲ့ကနေပြီးတော့သူ့ကိုဖောင်းကြွပြုလုပ်ခြင်းနဲ့ဒီတဲ့ဝင်မယ်ဘီဗဲအန်ဘော့စ်ဖောင်းကြွသူ့ကိုရွေးမယ်ပြပြလို့ရှိရင်ဟောဒီအန်ကယ်နောက်ကဒက်စလုံးကိုဖောင်းပြုပြင်ယူလိုက်တယ်။ Okay ဒီလိုပြုပြင်ယူပြီးရဲ့နောက်မှာဟောဒီလေယာကိုဒီ effect တွေဒီလေယာ style တွေသူ့နဲ့ပေါင်းတော့အောင်လေယာတစ်ခုခေါ်မယ်။ခေါ်ပြီးရင်သူ့ကို control P ပြီးတော့အဲ့ဒီလေယာနှစ်ခုဆက်လက်မှတ်မယ်။ control E ကိုနှိပ်ပါမယ်။ဟောဒီတော့နှိပ်ပြီးသွားလို့ရှိရင်သူ့ရဲ့ဈေးရိုက်လို့ရအောင်အဖြူမဲ line design ဖြစ်သွားအောင်လို့ကျွန်တော် image adjustment အဲ့ဒီက trisho ဆိုတာကိုရွေးပြီးတော့ကျွန်တော်လိုချင်တဲ့ပုံစံလေးဒါညှိယူလိုက်တယ်ဟောဒီလိုညှိယူပြီးသွားပြီဒါဆိုရင်ဒီ layer ကိုကျွန်တော် stroke ပြန်ကော့ကီးဘုတ်က control ကိုဖိပြီးတော့သူ့ကို flashing ခေါ်လိုက်တယ်ကီးဘုတ်က control ဖိမယ်ဟောဒီလေယာအကွက်နော်ဒီလေယာ select ထဲကဒီလေယာအကွက်ကို click နှိပ်မယ်နှိပ်ပြီးရင် edit ထဲက stroke edit ထဲက stroke မှာအတွင်းဘက်ကိုကွတ်မယ် inside ဟောဒီမှာ width နေရာမှာလိုချင်တဲ့အထူးရိုက်ထည့်ပြီးတော့ okay ပေးလိုက်မယ်ဟောဒီလိုမျိုးအဲ့ now selection ဖြုတ်မယ် control d ပြီးရင်ဒီကောင်လေးကို customer design ပြဖို့အတွက်အရာောင်လေးပြောင်းထားအောင်အရာောင်လေးမိမိလိုချင်တဲ့အရာောင် magic 1 2ကနေပြီးတော့ဒီအမဲလေးရောက် click နှိပ်လိုက်မယ်နှိပ်လိုက်ပြီးရင်လိုချင်တဲ့အရာောင်ထည့်မယ်order best fit ပြီးရင် selection ဖြုတ်ဟောဒီပုံစံဒီလို selection ဖြုတ်ပြီးဒီလို save ထည့်ပြီးပြီးအနေအောင်ဒါချေထားလိုက်တယ်တက်ပြီးတော့နောက်ထပ် design မူကွဲတစ်ခုဟောဒီ design နဲ့ကြော်ညာတစ်စိရိုက်စားသားသူ့ကို selection ခေါ်မယ်အဲ selection မခေါ်ရင်သူ့ကိုအယောင်တယောင်ပေးပါဦးမယ်ဒါနှစ်ယောင်ရိုက်မယ်ပေါ့ control ဖိပြီးတော့သူ့ကို selection ခေါ်တယ်control keyboard က control ကိုဖိထားပြီးတော့ဒီ T ကို click နှိပ်ရပါတယ်ပြီးရဲ့နောက်မှာဒီ selection ကိုအပြင်ဘက်ကိုချဲ့ထွက်ခြင်းနဲ့ modify expand လိုချင်သလောက်ဒါယူလိုက်အဲနည်းနည်းကျင်းတယ်လို့ထင်တယ်ထပ်ပြီးတော့ထည့်မယ် modify expand လို့ပြီးရဲ့နောက်ဒီ T layer တွေကိုပြန်ပြီးတော့ color ထည့်လို့မရပါဘူး layer တစ်ခုခေါ်ရပါမယ်အစ်စ်တဲက stroke ထဲကနေပြီးတော့ဒါကိုလိုချင်တဲ့ color တစ်ခုထည့်လိုက်တာအခုဒီနေရာမှာပုံထဲကအပြာရောင်ပြန်သုံးခြင်းနဲ့အပြာရောင်ကိုပြန်နှိပ်လိုက်တယ် okay ဒီပုံစံရပြီပြီးရင် control d selection ဖြုတ်လိုက်တယ်အဲ့လို selection ဖြုတ်ပြီးရဲ့နောက်မှာအဲ့ layer 2နဲ့ဟောဒီdesign နဲ့ကြော်ညာစေးရိုက်ဆိုတဲ့ဟာကိုပေါင်းလိုက်မယ် control e အဲ့တော့ဒီပုံရဲ့အလိုရဆိုရင်တော့ဒါကွာ3 color ခွဲရမှာဖြစ်ပါတယ်သူတရောင်ရိုက်မယ်သူတရောင်ရိုက်မယ်သူတရောင်ရိုက်မယ်ဟုတ်ပြီအဲ့တော့သူဒီ3ခုလုံးကိုတရောင်ချင်းစီခွဲတော့စရာတိတ်မလို့တဲ့အတွက်သူတို့သုံးခုလုံးကိုတရွက်ထဲပေါင်းထုံမယ်ဆိုရင်လေဥပမာ A4 တရွက်ထဲဒါမှမဟုတ် legal တရွက်ထဲမှာပေါင်းပြီးတော့ print ထုံမယ်ဆိုရင်လည်းရပါတယ်ပြီးတော့မှကျွန်တော်ဖြတ်ညှက်ပြီးမှပုံကူးမှာ哦အဲ့တော့ဒီနေရာမှာအမဲတွေပြန်ပြီးတော့ချိန်ပါမယ်ထုံစံတိုင်း define လေးကို save ထားလိုက်မယ်save your file လေးကိုဟိုက
ောက်ထပ် define ပြန်ထားမယ် image duplicate okay အဲ့ညာမှာ define ကိုစေးထားမယ် color ခွဲတဲ့ file ကိုလည်းစေးထားမယ်ဆိုရင်လည်းစေးထားပါနောက်တစ်ချိန်ပြန်ရိုက်မယ်ဆိုရင်ကိုယ်အတွက်လည်းပြန်မရှာရတယ်အောင်လို့ပြန်မလုပ်ရတယ်အောင်လို့အဲ့တော့ color ခွဲအားလုံးဘယ်လိုပဲ design ဆွဲပြီးပြီးအားလုံးကို layer ပေါင်းပြလိုက် control e ပြီးတော့မှ merge one sample all layer ကိုဖွင့်ထား clean name ပဲ clean name ပြီးတော့ layer တစ်ခု control c control v background layer ကနေစတင်ယူတဲ့အခါမှာ keyboard က control c နဲ့ control v နဲ့ကိုသုံးရမှာဖြစ်ပါတယ် select ပြီးတော့အပြာကိုပြန်နှိပ်ပြန်တယ်နှိပ်တဲ့အခါမှာ layer တစ်ခုလုံးကိုလိုချင်တယ် control shift c control v ပုံစံပြောင်းသွားပြီဖြစ်ပါတယ်နောက်အနက်ကိုယူပါမယ်အနက်ပေါ်မှာ click တစ်ချက်နှိပ်တယ် control shift c control v ဒါဆိုရင်ကျွန်တော်3ရောင်12 3 background layer မလို့အပ်တော့ဘူးသူ့ကိုအဖြူရောင်ပြန်ဖြည့်ထားလိုက်မယ်အဖြူရောင်ပြန်ဖြည့်ပြီးရဲ့နောက်မှာဟောဒီမှာလူရှိမယ်သူရှိမယ်အဲ့တော့ဒါက color ခွဲတဲ့ file ဖြစ်သွားပြီဖြစ်သွားပြီဆိုတော့ကိုကသူ့ကိုဟိုကိုလှုပ်ထားတဲ့ design ကမိမိရနိုင်မဲ့အညီတော့မဟုတ်မိမိရနိုင်မဲ့ပစ္စည်းပေါ်မူတည်ပြီးတော့ဒါ design ခွင့်ကိုဆင်ထားတယ်ဒါအင်းမေးဆိုင်သူ့ကို print ထုတ်တဲ့အခါမှာသူ့ကို print ထုတ်ဖို့အတွက်ကိုလိုချင်တဲ့ပုံစံပြန်ခေါ်မယ် new new ထဲကနေပြီးတော့ international paper A4 ဆိုလဲ A4 ပေါ့ okay အဲ့ဒီမှာသူ့ကိုသူ့ထဲကိုကျွန်တော်ဒီ file နေကိုထည့်မှာထည့်မှာ high bed layer ကို select မှတ်တယ်သူတို့သုံးခုကိုရွေးတယ်ဖြည့်ဆွဲပြီးတော့ဒီဘက်ကိုဆွဲသွင်းတယ်ဆက်တင်ပြီးတော့ဒါ print ထုတ်တဲ့ကအစဉ်ပြေအောင် control d keyboard က shift ကိုဖိပြီးတော့လဲလိုက်မယ်ဒီပုံစံရပါမယ်ရပြီဆိုရင်ဒါ print ရိုက်တဲ့အခါမှာဒါဒီ design ကြည့်ပြီးတော့ရိုက်တာဖြစ်တဲ့အတွက်မိမိ print ထုတ်တာအစဉ်ပြေသလိုဒါထုတ်နိုင်ပါတယ်ပြီးရင်ဒီတိုင်းနေရာကိုကကိုက်ပြင်ပါဦးအဲ layer 3ခုလုံးအမဲအောင်ပြန်ပြောင်းမယ် control e layer ပေါင်းလိုက်တယ်အမဲအောင်ဒီ clock လေးနှိပ်တယ် keyboard က order နဲ့ shift နဲ့ကိုဖိပြီးတော့ backspace ကိုနှိပ်လိုက်ပါဒါဆိုရင်ဒါ print ထုတ်တဲ့အဆင့်ကိုရောက်သွားပြီဖြစ်ပါတယ်